င်္ဂလာပါဒီနေ့ကျွန်တော်တို့က draw tape သုံးတဲ့ 8 fat set လုပ်ငန်းစဉ်ကိုသင်ကြားပေးမယ်ဒီအဆင့်က8ထုတ်လုပ်မှုအဆင့်ထဲမှာအရေးကြီးတဲ့အဆင့်ဖြစ်ပါတယ်အလို့စတင်မလုပ်ခင်ဆက်နဲ့အသွင်အဆောင်ပစ္စည်းတွေကိုစစ်ဆေးပါဥပမာဖြတ်တဲ့တာတဖနုံလုံးစက်နဲ့ချီ draw tape တွေအားလုံးကအဆင့်တိဖြစ်လာပါမယ်အလို့လို့စင်များလုံညံလက်မှတ်ကိုဖတ်ပြီးအဲ့အရွယ်စားချီအရှိထုံးရမယ့်အရေးအတွက်ကိုနားလည်ပါဆက်ကိုလက်မှတ်အတိုင်းချိန်ညှိပါဆက်အလုပ်လုပ်တဲ့အခါမှာအဲ့ကိုဖြတ်ပြီးဖြတ်ရမင်းပြောင်းမှန်စစ်ဆေးပါဖြတ်ရမညီတာတွေတွေ့ရင်စိတ်ရက်ပြီးအုပ်ချုပ်သူကိုချက်ချင်းအသိပေးပါထုတ်လုပ်ပြီးတဲ့အဲ့အရေးအတွက်ကိုစစ်ဆေးပြီးအချောတဲ့အောင်စုစည်းပြီးထုတ်ပိုးပါလုံခြုံရေးအချက်များဆက်အလုပ်လုပ်နေချိန်မှာဓာတ်အနီးကိုလက်မထိုးပါနဲ့နောက်ထပ်အလုပ်လုပ်ချိန်တိုင်းမှာလုံခြုံရေးကိရိယာတွေအိတ်ကျွေးမျက်နှာဖုံးလုံခြုံဖနာသုံးပါအဆင့်တိုင်းကိုမှန်ကန်လှုပ်ဆောင်ခြင်းဖြင့်အဲ့အရေးအသွေးကောင်းမွန်ပြီးအမအယွင်းလျော့နေစေပါတယ်လေးလာမှုရည်ရွယ်ချက်အလို့သမားများကိုစက်ကရိယာကိုထိန်းချုပ်ခြင်းနဲ့ပတ်သက်တဲ့နီလန်းတွေကိုနားလည်စေဖို့အိတ်ဖြတ်အလို့စတင်ရမှာလုပ်ငန်းစဉ်တစ်ခုလုံးအတွက်စာနှုန်းတစ်ခုအဖြစ်အသုံးပြုနိုင်စေရန်စက်ပြင်ဆင်ခြင်းစာရွက်စာတမ်းစစ်ဆေးခြင်းနောက်ဆုံးအဆင့်အထိလုပ်ငန်းစဉ်တစ်ခုလုံးကိုမှန်ကန်လှုပ်ဆောင်နိုင်အောင်အမားအရွယ်မဖြစ်အောင်ကာကွယ်ပေးဖို့ဖြစ်ပါတယ်အဆင့်ဒီတစ်ဆင့်မှာအလုပ်သမားတွေက BRC သို့မဟုတ် GHB စနစ်လက္ခဏာအမှတ် logo symbol ကိုမြင်တွေ့ရင်အဲ့ဒီစီမင်းစည်းကမ်းတွေကိုတိတိကျကျလိုက်နာလှုပ်ဆောင်ရပါမယ်အခုခန်းမှာတော့ dot tape 8 fat set နဲ့အလုပ်လုပ်နည်းကိုလေ့လာကြမယ်စစ်ဖင်ဆင်ပေးခြင်းလုပ်ငန်းလက်မှတ်စစ်ဆေးခြင်းအိတ်ဖြတ်ခြင်းနဲ့ထုတ်လုပ်ပြီးတဲ့အိတ်ရည်သွေးကိုစစ်ဆေးတဲ့အဆင့်အထိသင်ကြားပေးမှာဖြစ်ပါတယ်ဆက်အပိုင်းဆိုပထမအဆင့်ကထိန်းချုပ်မှုအပိုင်း1 film လက်မောင်းအပိုင်းဖြစ်ပါတယ်ဒီအပိုင်းက film မီးချောင်းကိုဆက်သေးသူတဖြည်းဖြည်းစွာဖြတ်နိုင်အောင်ပေးပို့ပေးတာဖြစ်ပါတယ်အလို့သမားများက film မီးချောင်းကိုတဲ့တဲ့ထားပြီးလှည့်ခြင်းလှည့်နိုင်တာရှိမရှိစစ်ဆေးပေးရပါမယ် plastic မီးချောင်း plastic လုံးမီးချောင်းကိုမြောက်ကျင်တဲ့အခါဆွတ်ကိုလှည့်ပြီးမြောက်ပါမီးချောင်းကိုကျစေခြင်းတဲ့အခါဆွတ်ကိုလှည့်ပြီးချပါနောက်တစ်ပိုင်းမှာကအရေးပေါ်နှင့်ခလုတ်ဖြစ်ပါတယ်ဒီခလုတ်ကိုဆက်အလုပ်ရပ်ဖို့အတွက်အသုံးပြုပါတယ်အန်ဒီရေးဖလာတဲ့အခါတော့မဟုတ်ဆက်အလုပ်မမှန်တဲ့အခါတွေအသုံးပြုရပါတယ်အလုပ်သမားတိုင်းကအရေးပေါ်ခလုတ်တီးနေရာကိုတည်ထားပြီးလိုအပ်တဲ့အခါမှာချက်ချင်းနှိမ့်နိုင်ရပါမယ်ဒီနေရာကတော့ထိန်းချုပ်မှုအပိုင်းတစ်နဲ့မီးချောင်းပေးအပိုင်းဖြစ်ပါတယ်ထိန်းချုပ်မှုအပိုင်းနဲ့ draw tape ချီချစ်စစ်တစ်ပိုင်းဖြစ်ပါတယ်ဒီအပိုင်းမှာပေါ်ဝါအောင်ကိုဖွင့်ပြီးအနီအောင်မီးတောက်လာအောင်လုပ်ပါလက်စစ်ထိန်းခြင်းရင်ညာဘက်ရှေ့ဆွဲကိုအပေါ်အထက်သုံးမဟုတ်အောက်တို့လှည့်ပြီးသုံးရပါတယ်ဒီ web guide ဒီဟာကတော့အိတ်သွားလာနေတဲ့အခါမှာပြင်ဆင်ပေးဖို့အတွက်အသုံးဝင်ပါတယ်အိတ်ကဖညာသွားပြီးလှည့်နေတယ်ဆိုရင်လှည့်မှုကိုတင်းသွားအောင်သို့မဟုတ်အိတ်ကောင်းပတ်ကျဲသွားတာမျိုးရှိဒီအပိုင်းကိုနောက်သို့ဆွဲပြီးပြင်ပေးနိုင်ပါတယ်ဒါကြောင့်ဖြတ်တောက်တဲ့အကွာအဝေး cutting distance ကိုတိတိကျကျပြတ်လဲရအောင်ကူညီပေးပါတယ်ဒီအပိုင်းကတော့ door tape ထုတ်ပေးတဲ့ control unit ဖြစ်ပါတယ်ဒီမှာ manual နဲ့ auto စနစ်နှစ်မျိုးလုံးပါဝင်ပါတယ်ဒီဘက်ကတော့ B line အထွက်ဖြစ်ပြီးခလုံးနဲ့လှည့်စရာ jaw ခလုတ်ကိုအသုံးပြုနိုင်ပါတယ်နောက်ထပ်ခလုတ်တစ်ခုကတော့ A line အထွက်ဖြစ်ပါတယ်ပြီးတော့နောက်ဆုံးခလုတ်ကတော့ door tip ကိုညက်နေဖို့ပိတ်ဖမ်းဖို့အတွက်ဖြစ်ပါတယ်အဲ့ဒီခလုတ်ကိုအသုံးပြုပြီး A line ကနေ B line ကို door tip ပြောင်းတဲ့အခါမှာသုံးနိုင်ပါတယ်နောက်တစ်ပိုင်းကတော့ seal control unit ဖြစ်ပါတယ်ဒီအပိုင်းမှာအရှေ့ seal အပူလိုင်း front seal heater နောက် seal အပူလိုင်း back seal heater လုံးကျိုးအပူလိုင်း wire heater အပူအပေါ်အပူအောက်ကိုခလုတ်ဖြင့်ချိန်ညှိနိုင်ပါတယ်ခလုတ်များကအရှေ့အပူလိုင်းဖွင့်ပိတ်ခလုတ်နောက်အပူလိုင်းဖွင့်ပိတ်ခလုတ်ဖော်အပေါက် punch hole ဖွင့်ပိတ်ခလုတ်ဆက်အော်တိုအလုံးလုံးချိန်မှာ seal ဖွင့်ပိတ်ခလုတ်လေးဆိုစနစ်အတွက်ခလုတ်အပေါက်ဖောက်ပြီးအမိုက်ဖြတ်ဖို့စနစ် waste hole suction မော်တာဖွင့်ပိတ်ခလုတ် aero tape ထုတ်ဖို့ခလုတ်နောက်ဆုံးမှာတော့ emergency stop button အရေးပေါ်ခလုတ်နဲ့ power off button စက်ပိတ်ခလုတ်ပါရှိပါတယ်
ဒီခလုတ်ကတော့ Sepic ခလုတ်ဖြစ်ပါတာနောက်ပြီးဓာတ်မောင်းတက်ကတ်အိုက်ခွန့်တာမိခတ်ပြောင်းတဲ့အခါမှာအသုံးပြုတဲ့ဓာတ်မောင်းထက်ခလုတ်နဲ့ GOG လက်ခလုတ်ပါရှိပါတယ်အဲ့ဒီခလုတ်တွေကိုအသုံးပြုပြီးမိခတ်အိုက်ခွန့်ပြောင်းတဲ့အချိန်လှည့်ခိုင်းဖို့အသုံးပြုနိုင်ပါတယ်ชุดนี้นะคะก็จะเป็นชุดมีดผ่าถุงเราจะผ่าถุงให้เป็น2 ฝั่งเพื่อเข้าสู่กระบวนการพับปะ GOG လက်ခလုတ်ပါရှိပါတယ်အဲ့ဒီခလုတ်တွေကိုအသုံးပြုပြီးမိခတ်အိတ်ခွန့်ပြောင်းတဲ့အချိန်လှည့်ခိုင်းဖို့အသုံးပြုနိုင်ပါတယ်၎င်းသည်အိတ်ကိုကုတ်ရန်ကျိတ်ဆက်ထသည်ဆက်အလေတွင်အိတ်ကွဲသောအခါသို့မဟုတ်အိတ်အသစ်ကိုကျိုးတက်သည့်အခါ၎င်းကိုအသုံးပြုပါတတိပြုရန်တင်းလက်ကိုဒလိန်တုံးထိမထိမိစေရန်တတိထားပါလုံချိုအိတ်ကိုချုပ်သွားတဲ့အခါအိတ်ကိုရွှေ့လို့မရပါလုံချိုကိုမြှောက်သွားတဲ့အခါအိတ်ကိုရှေ့နဲ့နောက်သို့ရွှေ့နိုင်ပါသည်အဆုသုံးဟာဆိုတာစီလုတ်တဲ့အဆုတည်ပါတယ်ဗီဒီယိုဆက်ကိုစတင်ဖွင့်ရတဲ့ပေါ်ဝါခလုတ်ကိုနှိပ်ပါထို့နောက်ပေါ်ဝါဆက်ခလုတ်ကိုနှိပ်ပြီးမီးဖွင့်ပြီးဆက်ကိုပြန်စတင်ပါအဲ့ဒါနောက်မှာပါဝါဆက်ခလုတ်ကိုနှိပ်ပါမီးဖွင့်ပြီးဆက်ကိုအသစ်ပြန်ချိန်ပါနောက်တစ်ခုမှာဓာတ်အမှတ်1နဲ့ဓာတ်အမှတ်2အတွက် switch တွေဖြစ်ပါတယ်။နောက်တစ်ခုမှာဓာတ်1နဲ့ဓာတ်2အတွက်အပူပေးမီ switch တွေဖြစ်ပါတယ်။ဒါကတော့ဖောက်ပေါက်အမြင့်အနည်းကိုချိန်ညှိတဲ့အရာဖြစ်ပါတယ်။ဒီခလုတ်ကစက်ရန်အသုံးပြုတဲ့ခလုတ်ဖြစ်ပါတယ်။ပြီးရင်လက်ခွဲကိုရှေ့ဘက်ကိုရွှေ့ပါဒီခလုတ်ကလက်ခွဲကိုနှုတ်ဘက်ကိုရွှေ့ဖို့အသုံးပြုပါတယ်ဒေါ်လာကလက်ခွဲကိုအပေါက်အောက်ချိန်ကြီးဖို့အသုံးပြုပါတယ်ဒီခလုတ်ကဓာတ်ကိုအနှမ်းငယ်စီရွှေ့ဖို့အသုံးပြုပါတယ်စဖွင့်ကလုတ်ကိုနှိပ်ပြီးလက်ခွဲကိုအရင်ပြေးစေပါခဏဆောင်ပြီးနောက်စတင်ခလုတ်တစ်ခုကိုနောက်ထပ်နှိပ်ပါနောက်တစ်ခုကတော့စီးလုံငန်းအတွက်စက်တင်ဖန်တာပြင်းဖြစ်ပါတယ်နောက်တစ်ခုကတော့စီးလုံငန်းအတွက်ဒုတိယဆုံးဖြစ်ပါတယ်ဒီတစ်ခုကတော့ပထမဆုံးဖြစ်ပါတယ်ဒီတစ်ခုကတော့လက်ခွဲကိုအပေါ်အောက်ရွှေ့ဖို့အတွက် twin big switch ဖြစ်ပါတယ်ဒီတစ်ခုကဓာတ်ကိုအပေါ်အောက်ရွှေ့ဖို့အတွက် jaw club ဖြစ်ပြီးလက်ခွဲကိုရှေ့နောက်ရွှေ့ဖို့လည်းအသုံးပြုနိုင်ပါတယ်နောက်တစ်ခုကအရေးပေါ် club ဖြစ်ပါတယ်ဒီတစ်ခုကတော့လက်ခွဲကိုအပေါ်အောက်နဲ့ဘေးညာရွှေ့ဖို့အတွက်လေဖိအောက်ထိန်းချုပ်တဲ့ set ဖြစ်ပြီးစုစုပေါင်း3ခုခန့်ရှိပါတယ်အောက်ပိုင်းကတော့စီးလုံငန်းအတွက်ဓာတ်ကိုထိန်းချုပ်တဲ့လေဖိအားစနစ်ဖြစ်ပါတယ်အလဲဘက်ရှိ3000ပုံဆက်အဖွင့်အပိတ်ကိုထိန်းချုပ်တဲ့အကောင်ပါဒီခလုတ်ကဖွင့်ကလုတ်ဒီခလုတ်ကပိတ်ခလုတ်ဒီအလားတန်းလုံးကအချင်းကြီးပြအလေးနဲ့အရေးပေါ်ခလုတ်ဖြစ်ပါတယ်ဒီခလုတ်ကအမွှေးရည်ပိတ်ခလုတ်ဖြစ်ပါတယ်ဒီခလုတ်ကအမွှေးရည်ဖွင့်ခလုတ်ဖြစ်ပါတယ်ဒီဟာက volume အော်ခေါ်ဖြစ်ပြီးဒီခလုတ်ကအမွှေးရည်ကိုဘေးညာသို့ချိန်ရန်အသုံးပြုပါတယ်ဒီခလုတ်ကအလေးပေါ်ခလုတ်ဖြစ်ပါတယ်ဒီခလုတ်ကစပ်ဖွင့်ခလုတ် step ဖြစ်ပြီးဒီခလုတ်ကစပ်ပိတ်ခလုတ်ဖြစ်ပါတယ်ဒီခလုတ်က overlap ခလုတ်ဖြစ်ပြီးတအိတ်ချင်းစီဖြတ်ဖို့အသုံးပြုပါတယ်ဒီခလုတ်က move အပြောင်းလဲအသက် reset ခလုတ်ဖြစ်ပါတယ်ဒီခလုတ်ကကချို့အပိုင်းမှာတင်အသုံးပြုတဲ့ကချို့အချိုးအစားတကီးရပ်ကိုချိန်ရန်အသုံးပြုပါတယ်အများအားဖြင့်ဆက်အလုံးလုံးသူတွေကဒီအရှိအပိုင်းကိုသာချိန်တတ်ကြပါတယ်အခုကျွန်တော်တို့အလောက်လောက်နည်းကိုကြီးကြမယ်နော်ဆက်ဖွင့်နီးမှာပထမဦးဆုံး breaker ကို on အနေထားမှဖိပါ
ထိုနောက်စီဘူးချင်းကူလာသည့်အခါဆက်ဖွင့်ကလုတ်ကိုဖိပြီးဆက်ကိုဖွင့်ပါနောက်တစ်ဆက်မှာမော်နီတာဘော်ကအကွက်ကိုကြည့်ပါအရင်ဆုံးအရှိနဲ့အမြန်နှုန်းကိုသတ်မှတ်ဖို့လုပ်ရပါမယ်ပထမအောင်ဆုံးအရှိကိုသတ်မှတ်ဖို့နံပါတ်ကိုတိုးပါ985သတ်မှတ်ချင်တာမို့985ကိုဖိပြီး enter ကိုဖိပါထို့နောက်အမြန်နှုန်းကိုသတ်မှတ်ဖို့နံပါတ်ကိုပြန်ဖိပါ140မီတာပါမိနစ်သတ်မှတ်ချင်တာမို့140ကိုဖိပြီး enter ကိုဖိပါနောက်တစ်စစ်မှာပေါ်စီနဲ့အောက်စီတန်ဖိအပူတန်ဖိတံပိုးချိန်မှာကျွန်တော်တို့ကဓာတ်ပုံအဖြေနှချောင်းတုံးနေလို့ဓာတ်ပုံတစ်ခုနဲ့နှစ်ခုရှိပါတယ်ပထမဓာတ်ပုံအတွက်အပေါ်စီကို333မှာချိန်ကျင်လို့မြင့်လို့ရှိတယ်မြခလုတ်ကိုဖိပါထို့နောက်အောက်စီကိုပါတူညီတဲ့333မှာချိန်ဖို့မြခလုတ်ကိုဖိပါပြီးလင်ဓာတ်ပုံနံပါတ်2တို့ပြောင်းပြီးအပေါ်စီကို338သတ်မှတ်ပါထို့နောက်မြခလုတ်ကိုဖိပြီး338ရောက်အောင်လုပ်ပါအောက်စီကိုပါတူညီတဲ့နီလဲနဲ့338သတ်မှတ်ပါဒီဟာက draw take ကျိုးမှုဖြစ်ပါတယ်။အယောင်တိုင်းနဲ့စက်တိုင်းမှာအသုံးပြုပုံကတစ်ခုချင်းစီမတူကြပါဘူး။နောက်တစ်စက်မှာ draw take ကျိုးကိုဆက်ဖြတ်သေးသူရှို့တဲ့နီကိုကြည့်ကြမယ်နော်။နောက်တစ်စစ်မှာအလုတ်စာအရာအိတ်အတွက်ကိုတတ်မှတ်နေပါတမှုလင်34အိတ်လုတ်ချင်လို့နံပါတ်ကိုတိုးပါနံပါတ်3နဲ့4ကိုဖိသည်အန်တာကိုဖိပါအဲ့ဒီနောက်34အိတ်တတ်မှတ်ပြီးတဲ့နောက်မူလမော်နီတာသို့ပြန်သွားပါမော်နီတာပေါ်မှာ34အိတ်လို့ပြနေပါလိမ့်မယ်နောက်တစ်စစ်မှာဖီလန်မုတ်ပြောင်းလဲကိုကြည့်ကြမယ်နော်ပလတ်စတစ်မုတ်တင်မီတိုင်းမှာအလုတ်သမားတွေကမုတ်ပီနဲ့အလုတ်စာတွေကိုတစ်ခုချင်းစီတိတိကျကျစစ်ဆေးရပါမယ်။ဖောက်တဲ့အမည်အလုတ်အမျိုးအစားအရွယ်အစားနံပါတ် PI တို့အားလုံးတူညီရပါမယ်။စစ်ဆေးမှုသေးသေးလေးတစ်ချက်ကပဲအမားများကိုကာကွယ်နိုင်ပြီးဖောက်တဲ့တွေကကျွန်တော်တို့ထုတ်ကုန်အပေါ်ယုံကြည်မှုပိုမိုရှိလာမှာပါ။စပေါ်မှာလည်းနမူနာတစ်ခုထားရှိပေးထားပါတယ်။ဖေးလမ်းမုတ်ပြောင်းချိန်မှာအလောက်သမားတွေကအဟောင်းမုတ်ကိုတေချာတက်တက်ရရဖြုတ်ဖယ်ရပါမယ်။အဟောင်းမုတ်ကိုအပြေးဝဖြုတ်ပြီးနောက်စက်ပေါ်ဝင်းကျင်ကိုတန်ဆင်းတက်တက်ရရထိနေတယ်ဆိုတာစစ်စီပါ။ဒီလိုလုပ်တာကြောင့်မတော်တဆမှုတွေမဖြစ်အောင်ကာကွယ်နိုင်ပြီးထုတ်လုပ်မှုကလည်းတင်းတင်းပြက်ပြက်ဆက်လက်လုပ်နိုင်မှာပါ။ပလတ်စတစ်မုတ်ကိုစက်သေးတင်ပြီးအလုတ်သမားတွေကမိုဘီကိုအိတ်ထဲကဖြုတ်ဖယ်ပြီးဖစ်လန်းပုံးအိတ်ကိုတေချာတက်တက်ရရဖြုတ်ဖယ်ရပါမယ်။ဖစ်လန်းကိုဆွဲချိုးမသွားအောင်မဆက်ရောအောင်တတိထားပါ။ထို့နောက်ပလတ်စတစ်မုတ်ကိုမုတ်အခြေတင်ဖို့တို့တေချာတင်ပါ။ဒီအစစ်လေးမှာတေးသေးလေးတတိထားပေးရတာအမာယွင်းတွေကိုကာကွယ်ပေးပြီးထုတ်လုပ်မှုလွယ်ကူချုံးမလို့စီပါလေ။မူဖီလန်ပြောင်းချိန်မှာအလုတ်တမားတွေကဓာတ်ခွဲကြီးနဲ့အိမ်နှစ်ဖက်လုံးကိုဖျက်ဖွင့်ရပါမယ်။ပလတ်စတစ်မုတ်ဖုံးအိမ်နဲ့ဆက်နဲ့ထိထားတဲ့အိမ်နှစ်ခုလုံးကိုသေချာဖျက်ခွေပါ။ဖီလန်ကိုမဖျက်ကျွမ်းသွားအောင်တတိထားပါ။ထို့နောက်အိမ်နှစ်ဖက်ကိုတွဲထားပြီးတိတ်ဖြစ်ပေါင်းကပ်ပါ။ပြီးရင်အပေါ်ကလှိတ်ခလုတ်လှီးမှုထီအောင်တင်ပါ။ဒီအစ်စ်မှာတတိထားပြီးခယူးဆိုင်လုပ်ပြီးရင်ဖီလန်လန်းသွားကတင်းတင်းပြက်ပြက်ဖြစ်ပြီးမပြတ်သွားပါဘူး။
နောက်တစ်ဆင့်မှာအလုပ်စားမိစာရွက်ကိုဖတ်နည်းကိုသင်ကြားကြမယ်နော်နောက်တစ်ဆင့်မှာအလုတ်စားမိစာရွက်ကိုဖတ်ကြမယ်ဒီစာရွက်မှာစုစုပေါင်းအပိုင်း3ပိုင်းရှိပါတယ်ပိုင်းတစ်ခုကအခြေခံအချက်အလက်တွေပါဝင်ပြီးဥပမာအားဖြင့် LM1 စနစ်ဖြတ်တာဆိုပါစို့စစ်ဆေးရမယ့်အချက်တွေကဖောက်တဲ့အမည်အလုတ်အမည်စတင်ဖြတ်တဲ့နေဆွဲနဲ့သုံးနဲ့ဆေးအပူချင်းဖြစ်ပါတယ်အလုတ်စားမိတိုင်းစစ်ဆေးပေးဖို့မမေ့ပါနဲ့ပိုင်းတစ်ခုမှာစုစုပေါင်း3ကြိမ်ရှိပါတယ်ကြိမ်တစ်ခုကအလုတ်အသေးစိတ်အချက်လက်များကျွင်းတစ်ခုမှာဖောက်တဲ့တောင်းဆိုချက်များကျွင်းသုံးပုံကကျွန်စီဌာနကပြင်စစ်တဲ့အပိုင်းဖြစ်ပြီးကျွန်စီဝန်တဲနဲ့ကျွန်စီအဖွဲ့ခေါင်းဆောင်လက်မှတ်ပါဝင်ပါတယ်။နောက်ဆုံးတစ်ချို့အပိုင်းမှာတော့ကျွန်စီမန်နေဂျာလက်မှတ်ပါရပါနဲ့။ပိုင်းသုံးပုံမှာတော့အိတ်အယောင် draw tip ကျူအယောင်အတွင်း box နဲ့အပြင် box အချက်လက်မှာ box setting နီလန်စားလက်အသေးစိတ်အချက်လက်တွေပါဝင်ပါတယ်။နောက်ဆုံးမှာတော့ဖြက်ပိုင်းကောင်းဆောင်အပိုင်းကောင်းဆောင်ထုတ်ပေါ်ပိုင်းကောင်းဆောင်နဲ့ QC ခေါင်းဆောင်တို့လက်မှတ်မှာပါဝင်ပါတယ်။အလို့သမားတွေအနေနဲ့အစအဆုံးစာရွက်တို့တေချာဖတ်ပြီးစစ်ဆေးမှသာနောက်တစ်ဆင့်ကအလုတ်စစ်ဆေးနည်းဖြစ်ပါတယ်။အလုတ်စမီတိုင်းအလုတ်သမားတွေကအသေးစိတ်စစ်ဆေးဖို့လိုအပ်ပါတယ်။ဒါကြောင့်ထုတ်လုပ်တဲ့အလုတ်တွေကစံချိန်စံညွှန်းနဲ့ဖောက်တဲ့လိုအပ်ချက်အတိုင်းဖြစ်မယ်။ပထမအဆုံးမှာမုတ်တမုတ်ချင်းစီအလေးချင်းကိုတိုင်းတာရပါမယ်။ဒီဟာက C4 အရွယ်စားကိုတိုင်းတာတဲ့အဆင့်ဖြစ်ပါတယ်။နောက်တစ်ဆက်မှာအလုတ်စစ်ဆေးနည်းကိုပြောပြမယ်။ပထမဆုံးအိတ်နဲ့အိတ်ကိုဆွဲထုတ်ပါဒါကြောင့်ဆက်မှာတက်ခွဲနှာခေါင်းရှိလို့ပါထုတ်ပြီးတဲ့အခါအိတ်နဲ့အိတ်အရွှေလဲပုံတံတူညီတယ်မတူညီတယ်စစ်ပါထို့နောက်အိတ်ကိုတဝက်အထိခောက်ပြီး draw tip ကြိုးကအလဲမှာတီးတီးရှိမရှိစစ်ပါစီယိုစရာမှာအမွှေးကြီး perfume ပါသလားစစ်ပါအမွှေးကြီးဒါလဲအလဲမှာတီးတီးရှိရမယ်ပြီးရင်အဲ့အကျယ်နဲ့အရှိကိုတိုင်းတာပါစံတက်မှတ်ချက်နဲ့ကတ်ရမယ်စီးဥစရာမှာစီးဥပိတ်ခေါင်းတန်ပီစီနဲ့ချမ်းစီးကိုစစ်ပါပထမဦးဆုံးစီးဥပိတ်ခေါင်းကိုချွဲကြည့်ပါမပြတ်ပဲတင်းတင်းကြပ်ကြပ်ဖြစ်ရင်အသုံးပြုနိုင်ပါတယ်ထို့နောက်တန်ပီစီနဲ့ချမ်းစီးကိုဆက်စစ်ပါမပြတ်မကျွမ်းမပြတ်ထိရပါမယ်စီးဥပြတ်ရင်အပေါက်ရှိလာမယ်စီးဥမကတ်ရင်အိတ်နှစ်ဖက်မကတ်ကြပါဘူးနောက်ထပ် draw tape ကြိုးကတင်းကျပ်ပြီးမဆွဲလွဲတဲ့အတိုင်းရှိလားစစ်ပါနောက်ဆုံးအိတ်မှာအပေါက်ရှိလားချစ်ရရှိလားစစ်ပါအဲ့အတွက်လေးဖြည့်ပြီးဆွဲကြည့်ပါမပေါက်ရင်အလုတ်ကဖြတ်သက်မှတ်ချက်အတိုင်းဖြစ်ပြီး passed ဖြစ်ပါတယ်အဆင့်တိုင်းကိုတေချာတိတိမြင်မြင်နဲ့လုပ်ပေးပါဒါကအမားနဲ့အပိုဆောင်မဖြစ်အောင်ကာကွယ်ပြီးထုတ်လုပ်တဲ့အိတ်အရည်အသွေးကတိုးတက်စေပါလိမ့်မယ်။နောက်တစ်ဆင့်မှာအလုတ်စာဖြည့်နည်းကိုပြောပါမယ်။အလုတ်သမားတွေကနိုင်လေးတနာရီတိုင်းအလုတ်စာမှာမှတ်တမ်းတင်ဖို့လိုအပ်ပါတယ်။ဒါကြောင့်ထုတ်လုပ်မှုအရည်အသွေးကိုအဆက်မပြတ်စောင့်ကြည့်နိုင်ပါတယ်။ထို့အပြင်ဆက်ရှိမှာထုတ်ကုန်ကို15မိနစ်တစ်ကြိမ်ဒါမှမဟုတ်30မိနစ်တစ်ကြိမ်စစ်ဆေးဖို့လိုအပ်ပါတယ်။ထုတ်လုပ်ပြီးထုတ်ပိုးမတင်ခင်မှာစစ်ဆေးပါ။အလုတ်ကစံတတ်မှတ်ချက်အတိုင်းဖြစ်ပြီးအမားယွင်အပြက်အစီးမရှိတာသိကြအောင်ပါအလုတ်စာကိုပုံမှန်ဖြည့်ပေးခြင်းနဲ့စစ်ဆေးပေးခြင်းကထုတ်လုပ်မှုအရည်အသွေးကိုတိုးတက်စေပြီးဖောက်တယ်တွေကကျွန်တော်တို့ထောက်ကုန်အပေါ်ပုံမယုံကြည်လာစေပါလိမ့်မယ်အလုတ်ထုတ်ပိုးမတင်ခင်အပြင်ဘတ် box နဲ့အတွင်း box နှစ်ခုလုံးမှာပါတော့ lot number 2နီအောင်စစ်ဆေးကိုလိုပါတယ်ဒါကထုတ်လုပ်မှုကိုပြန်လည်စစ်ဆေးနိုင်ဖို့အရေးကြီးပါတယ်။ဥပမာ lot number 8F 2033 33 2402ဆိုရင်ငါတို့အနေနဲ့ဒီနံပါတ်အသေးတွေကိုသိထားရပါမယ်။ 8F 2033ဆိုတာ2023ခုနှစ်ဖာစာ2566ကိုဆိုလိုပါတယ်။33ဆိုတာတစ်နှစ်အတွင်းနှစ်303ရက်မြောက်နေ့ဖြစ်ပါတယ်။32ဆိုတာနာရီအလုတ်6အမတ်နှစ်ဖြစ်ပါတယ်4ဆိုတာဇုံ4ဖြစ်ပါတယ်0နှစ်ဆိုတာ10အမတ်နှစ်ဖြစ်ပါတယ်ထုတ်ပိုးမတင်ခင်မှာ lot number ကအတွင်း box နဲ့အပြင် box နှစ်ခုလုံးတူညီနေတာသေချာစစ်ဆေးမှာဒါကအမှားအယွင်းမဖြစ်အောင်ကာကွယ်ပေးပြီးထုတ်လုပ်မှုအချက်အလက်ကိုပြန်စစ်ဖို့လွယ်ကူစေပါတယ်
ဒီနေ့မှာ box for lot number ပုံနှိပ်နီပုံပေါ်ပုံနှိပ်နီကိုပြသပေးပါမယ်ပြင်ဆင်ထားရမယ့်အရာ၃မျိုးရှိပါတယ်1 box ပုံ2ပုံနှိပ်ခလုတ် AFTE တာတာ3အနက်ရောင်မြက်ကတ်ခွက်အမတ်ပုံနှိပ်ဖို့အသုံးပြုတဲ့ M ပုံနှိပ်မတင်ခင်ပုံနှိပ်ခလုတ် stamp ကိုစစ်ဆေးပါပုံနှိပ်မဲ့နံပါတ်က AFTE တာတာ lot number ဖြစ်ပြီးအပြင် box နဲ့တူရရပါမယ်ထို့နောက် box board ကအမှတ်အသားနေရာကိုကြည့်ပါအဲနေရာမှာပဲပုံနှိပ်ရပါမယ်ပုံနှိပ်ပြီးဖလို့ကမ်းပြီးတိတိကျကျနေရာမှန်တဲ့အထိုင်ဖြစ်ရပါမယ်ပုံမော်ပုံနှိပ်တာကိုမှန်မှန်ကန်ကန်လုပ်ပေးတာအလွန်အရေးကြီးပါတယ်ဒါကထုတ်ကုန်ကိုပြန်စစ်ဖို့လွယ်ကူစေပြီးထုတ်ပိုးအမားတွေမဖြစ်တာကိုကာကွယ်ပေးနိုင်ပါတယ်နောက်တစ်ဆင့်ကအတွင်း box တင်ပုံဖွဲ့နေဖြစ်ပါတယ်ပထမဆုံးအတွင်း box ကိုပုံဖွဲ့ပါထုတ်ကုန်ကို box ထဲထည့်ပြီးအဖုံးကိုတေချာဖုံးပါအဆင့်တူတူလေးတစ်ဆင့်ချင်းဆက်ပြီးလုပ်ပါထုတ်ပိုးခြင်းမှာအတွင်း box 6 box ပြီးဟောထည့်ပြီးမှအတင်းသူတင်ပါအလုပ်သမားတွေကအဆင့်တိုင်းမှာတေချာတိတိမြင်မြင်နဲ့လုပ်ဖို့လိုပါတယ်ဒါကြောင့် box မပြတ်အရေးအတွက်မှန်ပြီးနောက်ထပ်အဆင့်အတွက်အသင့်ဖြစ်စေပါတယ်အတွင်း box 6ပေါက်ပြည့်သွားပြီဆိုရင်အဖုံးကိုတိကျဖုံးပေးပါအဖုံးကပိတ်လုံးပြီးမကျွမ်းမပြတ်အောင်စစ်ဆေးပါဒါထိနောက်ထပ်အဆင့်အတွက်အသင့်ထိနေပါလိမ့်မယ်နောက်ဆုံးအနေနဲ့အလုပ်သမားတိုင်းအနေနဲ့အလုပ်အပေါ်တာဝန်ခံမှုနဲ့စိတ်သဘောထားရှိပါအဆင့်တိုင်းကိုအထူးဂရုစိုက်ပြီးအရေးသွေးရှိအောင်လုပ်ဆောင်ပါကျွန်တော်တို့လုပ်ရအလုပ်တိုင်းဟာကုမ္ပဏီထုတ်ကုန်အရေးသွေးအတွက်အရေးကြီးတဲ့အပိုင်းတစ်ခုပါဒါဟာကျွန်တော်တို့အားလုံးရဲ့ဂုဏ်သိက္ခာဖြစ်ပါတယ် เฮ้ยยอดเยี่ยมมากครับทุกคน